ရီးမီးယားလိဂ်ဖလားရနိုင်ခြင်းနဲ့တန်းစင်းရနိုင်ခြင်းရှိတဲ့ရာဂိုင်းနှုန်းချင်းတူညီနေတဲ့မန်ချက်စတာယူနိုက်တက်ပြည်သမားအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေမန်ချက်စတာယူနိုက်တက်ဟာဒီအာဒီမှာပရီးမီးယားလိဂ်ဖလားရရှိနိုင်တဲ့ရာဂိုင်းနှုန်းနဲ့တန်းစင်းရနိုင်တဲ့ရာဂိုင်းနှုန်းချင်းတူညီနေတဲ့တည်တည်နေသောကလပ်ဖြစ်ပါရစေယူနိုက်တက်ဟာနီးပြတန်ဟက်လက်အောက်မှာပရီးမီးယားလိဂ်ပွဲစဉ်6ပွဲကစားပြီး4ပွဲနိုင်1ပွဲရှုံးနေထားကရာမန်ဆန်နမတ်အထိစုဆောင်းထားနိုင်ပါရစေသူတို့အနိုင်ရရှိခဲ့တဲ့၄ပွဲမှာဆိုရင်ပရီးမီးယားလိဂ်ထိပ်သီးကလပ်တွေဖြစ်ကြတဲ့အာဆင်နယ်နဲ့လီဗာပူးလိုလည်းပါဝင်နေပါတယ်။လက်ရှိချိန်မှာယူနိုက်တက်ဟာအမှတ်ပေးချက်ကိုဦးဆောင်နေတဲ့အာဆင်နယ်နဲ့6မှတ်ကွာအဆင့်၅နေရာမှာရပ်တည်နေပါတယ်။ယူနိုက်တက်အနေနဲ့လာမယ့်တနင်္ဂနွေနေ့မှာကစားမယ်မန်ချက်စတာဒါဘီမှာအနိုင်ရရှိခဲ့မယ်ဆိုရင်တော့လက်ရှိချန်ပီယံမန်စီးတီးနဲ့2မှတ်ပဲကွာဟတော့မှာဖြစ်ပါတယ်။ဒါအပြင်ယူနိုက်တက်ဟာစီးတီးတဲ့တပွဲရောက်နေတာကြောင့်လက်ကျန်တပွဲမှာသာထပ်မံနိုင်ခဲ့ရင်တော့စီးတီးရဲ့အထက်မှာပါရပ်တည်နိုင်မယ့်အခွင့်အရေးတွေရှိနေပါတယ်။ဒါပေမဲ့ United ဟာဒီအာဒီပရီးမီးယားလိဂ်ချန်ပီယံဆုကိုစခုနိုင်ကြီးရှိတဲ့အသင်းတွေထဲမှာပါဝင်နေခြင်းမရှိပါဘူး။နာမည်ကျော်ဘွန်ဂီတိုင်နီရဲ့ခံမှန်းချက်အရ United ဟာပရီးမီးယားလိဂ်ဖလားစခုနိုင်ကြီးတည်ရာဂိုင်းနှုန်းသာရှိပါတယ်။ဒါဟာဒီအာဒီသူတို့အသင်းတန်းစင်းနိုင်ကြီးရှိတဲ့ရာဂိုင်းနှုန်းနဲ့အတူတူပဲဖြစ်ပါတယ်။ဒီအာဒီမှာပရီးမီးယားလိဂ်ဖလားစခုနိုင်မှုရေပန်းစားဆုံးအသင်းကတော့လက်ရှိချန်ပီယံမန်စီးတီးပဲဖြစ်ပြီး66ရာဂိုင်းနှုန်းနဲ့ထိပ်ဆုံးကဦးဆောင်နေပါတယ်။ဒီအချက်လက်တွေအားလုံးကပြီးခဲ့တဲ့ရာဒီကစွမ်းဆောင်ရေးဒီအာဒီပွဲစဉ်စရာရေးဆွဲမှုပုံစံကောင်းပြသနိုင်မှုတွေမှာအခြေခံပြီးတွက်ချက်ထားတာဖြစ်ပါတယ်။စီးရီးယားနောက်မှာတော့လီဗာပူးက15ရာဂိုင်းလုံးနဲ့ရပ်တည်နေပြီးလက်ရှိအမှတ်ပေးချက်ကိုဦးဆောင်နေတဲ့အာဆင်နယ်ကတော့8ရာဂိုင်းလုံးနဲ့တတိယနေရာမှာရပ်တည်နေပါတယ်။ဒါအပြင်ယူနိုက်တက်ဟာပရီးမီးယားလိဂ်ထိပ်ဆုံး၄သင်းနဲ့ဝင်ရောက်နိုင်မယ့်အခွင့်အရေးမှာလည်း25ရာဂိုင်းလုံးသာရှိပါတယ်။ထိပ်ဆုံး၄သင်းကိုဝင်ရောက်နိုင်ခြင်းရှိတဲ့အသင်းတွေထဲမှာဆိုရင်ထိပ်သီး6သင်းကိုဖယ်လိုက်ရင် Brighton တစ်သင်းထဲကသာ24ရာဂိုင်းလုံးနဲ့ရေးပန်းစားနေတာဖြစ်ပါတယ်။တန်းစစ်နိုင်ခြင်းရှိတဲ့အသင်းတွေထဲမှာလည်း Nottingham Forest က68ရာဂိုင်းလုံးနဲ့ထိပ်ဆုံးကဦးဆောင်နေပြီးသူ့ရဲ့နောက်မှာ Bournemouth က49ရာဂိုင်းလုံး Leicester က29ရာဂိုင်းလုံးနဲ့အသီးသီးရပ်တည်နေပါတယ်။ဒီ3သင်းစလုံးဟာပွဲစဉ်ခုနှစ်အပြီးမှာအမှတ်ပေးစရာအောက်ဆုံးမှာအစဉ်လိုက်ရပ်တည်နေကြတဲ့အသင်းတွေပဲဖြစ်ပါတယ်။ဒါ့အပြင်လက်စတာဟာဒီယာဒီမာနိုင်ဝဲတွဲမှမရရှိသေးသလိုဘုံမောင်းနဲ့နော်တင်ဟမ်တို့ကလည်းဒီယာဒီမာပရီးမီးယားလိဂ်ကိုတန်းတက်လာခဲ့ကြတာဖြစ်ပါတယ်။ဒီတစ်ပတ်ပြန်လဲကျင်းပမဲ့ပရီးမီးယားလိဂ်ပွဲစဉ်တွေမှာလည်းအာဆင်နယ်နဲ့တော်တင်ဟမ်၊မန်စီးတီးနဲ့မန်ချက်စတာယူနိုက်တက်၊ဘရိုက်တန်နဲ့လီဗာပူးတို့လိုပွဲကြီးပွဲကောင်းတွေပါဝင်နေတာကြောင့်အမှတ်ပေးစရာအပြောင်းလဲတွေဖြစ်လာနိုင်ပါတယ်။ယာဒီကောင်မှာဘယ်သင်းကများချန်ပီယံဆုဘလားကိုကန်မြောက်နိုင်မလဲ။ဘယ်သင်းတွေကများချန်ပီယံလိဂ်ဝင်ဝင်ရရှိသွားမလဲ။ဘယ်သင်းတွေကများတန်းစင်းသွားမလဲ။မြောက်လာပါမယ့်တဲ့ကြီးကကွန်မန့်မှာဝင်ရောက်ဆွေးနွေးပြီးသွားလို့ရပါတယ်။